မေမေ mình là ba hangu youtube channel này biến lên chiếu số lại ပါတယ်ဒီနေ့မှာတော့မေမေညို့ဝင်သွားမှာဗီဒီယိုဖိုင်လေးကတော့မေမေ့ page မှာလည်းတင်ထားတယ်ဗောနော်ဒီဝါဟာရအတန်အတွက်ဖိုင်လေးတွေကိုစုပြထောက်มาဖြစ်ပါတယ်အဲ့တော့ဒီနေ့မေမေနဲ့သူညို့ဝင်သွားမှာဒီဝါဟာရအတန်အတွက်လေးတွေကိုလိုက်ပြီးတော့မေမေတို့စူကြည့်အောင်เนาะပထမဆုံးဒီခုဝါဟာရသည်ဖြောနာတာဖြောနာတာ ခေါနာတာအစင်ပြေပြီ။နောက်တစ်ခုကဒီအိုးလီတာအိုးလီတာအိုးလီတာလိုက်ဖက်ပြီပေါ့နော်။အိုးလီတာဆိုလိုက်ဖက်ပြီဆိုတာကပေါ့နော်။အင်ကြီးလေးတစ်ခုခုမင်းတို့ဝတ်တဲ့အခါမှာအာဒီအင်ကြီးလေး ਨੇ နေလိုက်လိုက်တာဒီညနေတော်တော်လေးကြိတ်ကောင်းတဲ့အဲဒီလိုမျိုးပြောချင်တဲ့အခါမှာအဲဒီအိုးလီတာတုံနဲ့ပြီးရင်အာ ဒီလ ুনে လည်း ਨੇ လိုက်တယ်เนาะဆိုရင်လည်းအော်ဦးဒီတာတုံးပါတယ်အဲ့တော့ဒီဝေါ်ဟာရာတီအာစกายတဲမှာလည်းတော်တော်များများတော့ပါပါတယ်ဒါပေမဲ့တိတ်ပြီးတော့မရင်ီးတဲ့စလုံးဖြစ်ရတဲ့ကြောင့်မို့တေချာလေးမှတ်ထားကြည်ရှင်ပါတယ်နောက်တစ်ခုဒီနောက်တစ်ခုဝေါ်ဟာရာတီစကရီဗောနော เซกาဆိ <se> ုတဲ့သဘောတရားဒီအရာကိုပြောတာပေါ့နော်เซคาริออตุตตาเซคาริออตุตตาเซคาริออตุตตาအဲ့ဒါเซกาဆိုတာအရာអံပြောတယ်ออตุตတာဆိုတာမှောင်သည်လို့ပြောတာအဲ့တော့ တင်နာခုကိုပြန်ပြီးတော့ဒါရိုက်ပြန်မယ်ဆိုရင်တော့အယောင်မှောင်သည်လို့ပြောမှာပေါ့နော်အဲဒါအယောင်မှောင်သည်ဆိုတော့ဘာလို့ပြောချင်တာလဲမှောင်နေမှာတော့မလင်းလို့ပေါ့နော်အဲဒါမင်းတို့ဒီအယောင်ကတောက်တောက်ပပမရှိတာမျိုးဖြစ်တဲ့တဲကြောင့်မှောင်သည်လို့မပြောဘဲနဲ့အဲဘာလဲဆိုရင်မင်းတို့လက်တွေ့မှာပြောနေတဲ့ဇကာအတိုင်းပဲဗာရာပြန်မယ်ဆိုရင်အယောင်မှိန်တယ်လို့ပြောတာပေါ့နော်အဲဒါစေကာရီအောတူတာစေကာရီအောတူတာစေကာရီအောတူတာအယောင်မှိန်သည်ပေါ့နော်နောက်တစ်ခုကကျဆန့်ကျင်ဘက်ပါစေကာရီဘတ် စကရီပတာစကရီပတာစကလခရတီအယောင်ကဘတာဆိုတာလျင်းလက်တောက်ပါတာမျိုးကိုပြောတာပေါ့နော်အဲ့တော့လျင်းလက်ဒီတောက်ပါဒီလို့သုံးတယ်အဲ့တော့ဒီမှာကျတော့စကရီပတာဆိုတော့အယောင်တောက်တယ်လို့မင်းတို့ကပြန်လိုက်တာပါဒါဆိုရင်လေးကုပြီးသွားပြီပေါ့နော်နောက်ထပ်တစ်ခုဆက်ပြီးလိုက်ဆိုတော့ကာကဲဂျူအင်းကာကဲဂျူအင်းကာကဲဂျူအင်းစိုင်းပိုင်ရှင်ပေါ့နော်ကာကဲဆိုတာဈေးဆိုင်ကိုပြောတယ်ဂျူအင်းဆိုတာကျတော့ပိုင်ရှင်ပေါ့နော်တို့နှခု အိဒ <OR> um ိဘယ <us> ်တ yeah. လုံ so းချင် like းစ so ီအတလုံးချင်းစီရှိတယ်ဗောနောအိဒိဘယ်ရှိတဲ့ဟာစကလုံးနှလုံးအတွဲထားတာပါအဲ့တော့ကာကဲဆိုတာဈေးဆိုင်ဂျူယင်းဆိုတာပိုင်းရှင်အဲ့တော့နှစ်ခုပေါင်းလိုက်တော့စိုင်းပိုင်းရှင်လို့မြင်လို့ပဲဗာဒါပြန်လို့ရပါတယ်ကာကဲဂျူယင်းကာကဲဂျူယင်းစိုင်းပိုင်းရှင်ဗောနောနောက်တစ်ခုကဂျာတော့ကာဆွန်းကတားကာဆွန်းကတားကာဆွန်းကတားဗောနောအဲ့တော့ကာကဂျူဆက်อยู่ဆိုရင် short ပြီပါလို့ပြောတာကာ ကာအာဗာတဆတ်တည်ဗာလဲဆိုဗာဆာဗောနကာအာဗာဆာတည်ဗာလဲဆိုဂပ်ဘလိုအတန်ထွက်ပါတယ်ဂပ်ဆိုတာဇီးနှုံးကိုပြောတာပါဖြစ်စီးတခုခုရဲ့တန်ဖိုး value ကိုဂပ်လို့ ကိုရီးယားလိုခေါ်ရဲပါတော့အဲတော့ gazun katta <Tipp> ဆိုတော့ see short လို့ပြောတာပါတော့နောက်တစ်ခုဒီ maomel durda maomel durda maomel durda အဲ့တော့ maomel durda ရဲ့သဘောတရားဒီ mom ဆိုတာစိတ်နှလုံးသားလုံမင်းတို့ဗာသာပြန်လို့ရပါတယ်အဲ့တော့ maomel durda ဆိုတော့ဘာလဲဆိုရင်စိတ်တိုင်းကျသည်လို့ပြောတာပါတော့စိတ်တိုင်းကျတယ်လို့ပြောခြင်း maomel durda ဆိုပြီးတော့မူရင်းဗတ်ပါရိုးပုံစံနဲ့ပြောမယ်ဆိုရင် maomel တော့ပေါ့နော် maomel တော့ရော maomel တော့ရော sky でもあれちゃうぶばいめ。နောက်တစ်ခုပေါ့เนาะ。오위디ပါလဲဆိုရင်문을열다문을열다문을열다.문을쏟아대가바ောက်ကိုပြောတာပေါ့เนาะ။열다가ဖွင့်내ဆိုတော့대가우ဖွင့်뒤လို့အတိပဲရရပေါ့เนาะ။အဲ့တော့대가ဖွင့်뒤လို့민어봐라ပြန်တာပါ။문을열다문을열다대가ဖွင့်뒤။ ဟုတ်ပြီနော်နောက်တစ်ခုအဝီလီဆက်သွားရအောင်နောက်တစ်ခုကကျတော့ accessory ပေါ့နော် accessory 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 အဲ့တော့ accessory ဆိုတာ accessory မင်းတို့အင်္ဂလိပ်အတန်ထွဲ့ accessory လို့မင်းတို့အတန်ထွဲ့မှာ accessory သုံးခုပေါ့နော်အတန်သုံးနံပဲမင်းတို့မြန်မာတွေအတန်ထွဲ့လို့အတန်ထွဲ့ကြပါရစေ accessory ဆိုပြီး၄ခုထွဲ့စရာမလိုပါဘူးဒါကတော့သူတို့၄ယူ၄သိန်းနဲ့အော်မင်းတို့မြန်မာတွေရဲ့၄၄သိန်းနဲ့မတူတဲ့အတွက်ကြောင့်မင်းတို့ကကျတော့၃လုံးနဲ့ အတန်ထွက်နိုင်နေသူတို့ကကြာသုံးလုံးနဲ့အတန်မထွက်နိုင်တဲ့အတွက်ကြောင့်မို့ accessory ဆိုပြီးတော့အတန်လေးလုံးနဲ့ထွက်တာဖြစ်ပါတယ်အဲ့တော့ accessory ဆိုတာအင်္ဂလိပ်단ွတ်ပေါင်းထားတာပါအဲ့တော့အသုံးဆောင်ပစ္စည်းလို့အတိပဲရပါတယ် အဲ့တော့နောက်ထပ်ဝေါ်ဟာရာလေးလေးတို့ရအောင်နောက်ထပ်ဝေါ်ဟာရာကြတော့ဝဲဂူကင်းပေါ့နော်ဝဲဂူကင်းဝဲဂူကင်းဝဲဂူကင်းနိုင်ငံသားဒါဖိုရိန်နာကိုကိုရီးယားလို့ဝဲဂူကင်းလို့ခေါ်ပါတယ်နောက်တစ်ခုကကြတော့ဘာလဲဆိုရင်နောက်တစ်ခုអូវី ਆ ကြတော့ချောင်းပါជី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 ဂျင်းပေါင်းမီလို့ပြောတာပေါ့နော်အဲ့တော့ចောင်းသားចောင်းသူတွေ ਨੇ ရင်းနေတဲ့ဟာ தி បាជីဆိုတာသိပါလိမ့်မယ်အဲ့တော့ she က ကောင်းဆိုတာလေးတစ်ခုထည့်လိုက်တယ်ဆိုရင်ရိုးရိုးဘောင်းမီမဟုတ်တော့ပဲねဂျင်းသားနဲ့လောက်ထားတယ်ဂျင်းဘောင်းမီကိုခေါ်တာဖြစ်သွားပါလေးမြင်ရမယ်เนาะနောက်ဆုံးတစ်ခုအောက်ကြီးလေးရပါလဲဆိုရင်ဂူကျောင်းဟာတာဂူကျောင်းဟာတာဂူကျောင်းဟာတာလဲပတ်ကြည့်ရှုတီးပေါ့เนาะအော်မျိုးတဲတစ်ခုခုဟောမျိုးထွားတယ်ဆိုရင်တစ်ခုခုကြည့်ဖို့ပေါ့เนาะအဲ့လိုထွားတဲ့ လဲပက်ကြည့်ရှုရဲဒီမျိုးလေးကိုငါလဲကြည့်ချင်တယ်လဲ့ပက်ကြည့်ရှုချင်တယ်အဲ့လိုမျိုးပြောတဲ့အခါမှာဒီအော်ဝီကတော့လာပါတယ်ဂူကျောင်းဟာတာ กุกิอฮาดากุกิอฮาดาแลบะจิชูดีปะเนาะเออแล้วทีนี้เนี่ยเวไปดอดาก็တော့เมนโนโหบาแล้ဆိုရင်วอฮาดา32ล้งဖြစ်ပါတယ်ตะนี่ตะนี่10ล้งโดมม32ล้งปะเนาะเออအဲ့လောက်အသေးအတွက်လေးကိုရအုံတော့ကမှတ်နိုင်တယ်ဆိုရင်ตะนี่ကိုပုံမှန်လေးဒီလို10ล้ง32ล้งလေးပုံမှန်လေးจดไว้ရင်အာရက်တီတော်တော်များๆจาลาတယ်ခါမှာဒီโคเรียวอฮาดาတွေอ่ะကိုတို့အတွက် အကောင်လုံးနိပါးဗောနောအကောင်လုံးနိပါးဆိုတာတိတိတိထိုက်တဲ့စလုံးတွေအကောင်လုံးနိပါးကိုကြက်တင်ကျက်တလို့ဗောနောရသွားတာမျိုးဖြစ်ပါလိမ့်မယ်အများကြီးမကျက်နိုင်ဘူးဆိုရင်နည်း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 စီတနည်းကို၁၀လုံး၁၂လုံးခွဲပြီးတော့ကျက်ပါဒီနေ့တော့မင်းမြဝေးပေးထားတော့ဝါဟာလား၁၂လုံးဖြစ်ပါတယ်အဲ့တော့နောက်ဆုံးတစ်ခေါက်ဒီအရည်လေးတွေကိုလိုက်ပြီးဆိုအောင်ဖြောနာတာအစံပြီတီအိုးလီတာ 라이패디세카리어뚜프다아양메인디세카리바타아양따오디카게주인사인바이신가슨까따세쇼디마오메둘다세딴자디문눌열다따가픈디에써액세서리번어아이러액세서리 동산비씨 외국인, 나 낭년자다, 창바지, 짐방비, 구경하다, 레벨, 지슈티 ရမယ်နော်အဲ့တော့ဒီနေ့အတွက်မြောက်ဝေပြီးသွားတဲ့ vocabulary လို့ခေါ်တဲ့ဒီ all we ပေါ့နော်ဝဟာတာအတန်ဖိုင်လေးဖြစ်ပါတယ်အဲ့တော့ဒီဝဟာတာလေးတွေကပေါ့နော်ဖတ်ရတာအစင်မပြေလို့မထွက်တတ်တဲ့စလုံးရှိရင်လည်းော်နားမလဲတဲ့နေရာရှိရင်လည်း YouTube comment ချန်ထားခဲ့လို့ရပါတယ်ဒီဗီဒီယိုလေးရုပ်အတွက်အစင်ပြေတဲ့အထောက်အကူဖြစ်တဲ့ဆိုရင်ဒီဗီဒီယိုလေးကို like and share လုပ်ပေးဖို့လဲမမေနဲ့နော်ပြီးတော့သင်သမီးမမေရဲ့ YouTube စာဖိုင်တွေပေါ့နော်ကို ကိုရီးယားဇာလီလ ानी တဲ့ဆိုရင် YouTube Safari နေကိုရီးယားနဲ့ပတ်သက်တဲ့ Safari နေတင်တဲ့အခါမှာကိုယ့်ရဲ့ notification ပါတော့။အလန်းပေးလာအောင်လို့မမရဲ့ဒီ YouTube ဟန်ကူ YouTube channel လေးကိုလည်း subscribe လုပ်ထားဖို့မမနဲ့เนาะ။ဒါဆိုရင်နောက်ထပ် video file တွေမှာမမနဲ့တူတူဆက်ပြီးတွေ့မယ်เนาะ။တတား